အခုပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။နှစ်နိုင်ငံကုန်သွယ်မှုမှာအမေရိကန်ဒေါ်လာ1ဘီလီယံရှိရာကနေနောက်သုံးနှစ်အတွင်းဒေါ်လာ5ဘီလီယံအထိတိုးတက်လာမယ်လို့မျှော်မှန်းထားတယ်လို့အိန္ဒိယကုန်သွယ်စက်မှုအသင်းမြန်မာရဲ့ဥက္ကဋ္ဌကပြောပါရယ်အပြည့်အစုံကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံကအိန္ဒိယကိုအဓိကထားတင်ပို့နေတဲ့ပဲကြက်တုံစတဲ့ပို့ကုန်၄မျိုးလောက်သာရှိပါတယ်။ဒါကြောင့်လေယာထွက်ကုန်တည်နှံတွေကိုဘယ်လိုတိုးမြင့်မလဲဆိုတဲ့အကြောင်းကိုမဟာဗျူဟာကြကြစဉ်းစားသင့်တယ်လို့သိရပါတယ်။ပဲနီလေးနဲ့ကလပ်ဘဲကိုပို့မိုတင်ပို့သင့်တယ်လို့ရန်ကုန်စိတ်ကန်းကိုအစင်းမြင့်ကပို့ကုန်တွေထပ်တိုးသင့်တယ်လို့အိန္ဒိယကုန်သည်စက်မှုအသင်းမြန်မာရဲ့ဥက္ကဋ္ဌကပြောပါတယ်။We are now in discussions, in fact, with the agro vertical at UMFCCI as well as with the Beans and Pulses Association to see if there are certain other products like, you know, yellow peas and red lentils, which we can grow in the upper parts, the colder parts of Myanmar for exporting to India, because there's a huge demand for these products in India. And today, this material or this foodstuff comes all the way from Canada. Incurring a huge transportation cost. And now with our port systems being upgraded in Yangon as well as on the East Coast with so many new ports coming up in India, we see this as a very good possibility. လက်ရှိအချိန်မှာနှစ်နိုင်ငံကုန်သွယ်မှုကဒေါ်လာ1ဘီလီယံနီးပါးရှိနေတာဖြစ်ပြီးအဓိကအဖြစ်မြန်မာနိုင်ငံအနေနဲ့အိန္ဒိယကိုကောက်ပဲသင်းတန်တွေနဲ့လေယာထွက်ကုန်တွေတွင်ပို့ရောင်းချနေတာဖြစ်ပါတယ်။ဒါအပြင်အိန္ဒိယကနေမြန်မာကိုတင်သွင်းတဲ့သွင်းကုန်ကဏ္ဍကိုကြည့်မယ်ဆိုရင်ဆေးပစ္စည်းတွေကကြီးမားတဲ့သွင်းကုန်ကဏ္ဍမှာရှိနေတာဖြစ်ပါတယ်။နောက်ပိုင်းမှာစတီးနဲ့ပတ်သက်တဲ့စက်ရုံတွေလာရောက်တည်ဆောက်ဖို့အစီအစဉ်ရှိတယ်လို့သိရပါတယ်။ And Indians to come and set up steel manufacturing here in Myanmar because as the country grows as the infrastructure develops having core industry ownership is very very important. You cannot sort of grow depending only on imports for a very basic commodity like cement and steel. I think in cement you've already become self-sufficient, but steel is one more area where I feel there's a good chance for us to do. So opportunities are galore, but I think we should focus on a few strategic areas which are, core competence of India or Myanmar.အိန္ဒိယနဲ့မြန်မာကနယ်နိမိတ်ချင်း1600ကီလိုမီတာနီးပါးထိဆက်နေတာဖြစ်ပြီးအိန္ဒိယမြန်မာစီးပွားရေးအဓိကနီးလန်းကြတဲ့နေရာတွေကိုအာရုံစိုက်ထားတဲ့နယ်လို့သိရပါဗျ။လက်ရှိချိန်မှာနှစ်နိုင်ငံကုန်သွယ်မှုမှာအမေရိကန်ဒေါ်လာ1ဘီလီယံရှိရာကနေနောက်သုံးနှစ်အတွင်းဒေါ်လာ5ဘီလီယံအထိတိုးတက်လာမယ်လို့မျှော်မှန်းထားပါတယ်ရှင်။ကျွန်မရှူမဝအောင်ပါ။2022ခုနှစ်ကစပြီးတည်တွင်းစံကုမ္ပဏီ43ခုကတရုတ်နိုင်ငံကိုတရားဝင်စတင်ပို့ခွင့်ရရှိတော့မှာဖြစ်ပါတယ်။တရင်ပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ ပြည်တွင်းကစံကုမ္ပဏီ43ခုမှစံများကိုတရုတ်နိုင်ငံကတရားဝင်စံတင်ပို့ဖို့အတွက်နှစ်နိုင်ငံသဘောတူညီမှုပြုလုပ်ခဲ့ပြီးခွင့်ပြုပေးထားခဲ့ပါတယ်ဒါပေမဲ့တင်ပို့မဲ့ကုမ္ပဏီများကိုစံယူသေးပိုင်းစစ်ဆေးမှုတတ်မှတ်ထားတဲ့စံချိန်စံနှုန်းနဲ့ကိုက်ညီမှုရှိမရှိကိုပြန်လည်စစ်ဆေးမှုပြုလုပ်ရမှာကုမ္ပဏီတချို့ကိုစစ်ဆေးပြီးချိန်မှာတော့ကိုဗစ် -19 ရောဂါဖြစ်ပွားလာတာကြောင့်စစ်ဆေးမှုတွေကိုရနာထားလိုက်ရတာဖြစ်တယ်လို့မြန်မာနိုင်ငံစံစံပါကုန်တယ်များအတင်းမှသိရပါဗျ။မြုပ်ကြီးကိုကျွန်တော်တို့အရင်ကကုမ္ပဏီ70ခုပြင်ပို့ခွင့်ရထားပါတယ်။ခုဒီ2020မှာတော့ကုမ္ပဏီ43ခုကိုဒါထပ်ပြင်ပို့ခွင့်ပေးလိုက်ပါတယ်။ပြင်ပို့ခွင့်ပေးလိုက်တော့ဟိုဒီဘက်ကတော့ကျွန်တော်တို့ကဒီပိုးတက်တဲ့ဒီ certificate တို့ပါတော့ဒီစာရွက်စာတမ်းတွေလုပ်ဖို့အတွက်ကိုချိန်ထပ်ပေးရပါတယ်။ကုန်ပြီ43ခုကုန်ပြီတစ်ခုချင်းစီအတွက်ကိုစိုက်ကျူးကြီးကကိုရောင်နေပြန်စစ်တဲ့အပိုင်းတို့ဘာလို့လုတ်ပြရအဲ့အတွက်စာရက်စာတန်းနေလုတ်နေတဲ့အတွက်ဒါအခုပို့ခွင့်တော့ရပြီပို့လို့တော့မရဘူးပေါ့ဒီစာရက်စာတန်းနေပြည့်တော့တော့ပို့လို့ရပါဘူးအခုလည်းကိုဗစ်ကာလထပ်ပြီးတော့ဒီဖြစ်လာတဲ့အတွက်အရင်ကတော့ဒီ45ကုန်ပြီ45ခုလောက်တော့ဒါပြီးွားပြီဒီဟိုဒီပိုက်တိုနဲ့ပတ်သက်ပြီးတော့ပြီးသွားပြီအခုနောက်ထပ်ကြံတဲ့ကုမ္ပဏီထပ်စစ်ဖို့နည်းနည်းကြံနေတယ်သူကဂိုဒေါင်းတွေပြန်လိုက်စစ်ပေးရတယ်ဟုတ်ကဲ့လက်ရှိချိန်မှာဖြစ်ပွားနေတဲ့ COVID-19 ရောဂါကြောင့်ပြည်တွင်းမှာကူးစက်မှုတွေမြန်မာလာတဲ့အတွက်ပြည်ပကစံဝယ်လိုအားရော့ကျနေပြီး2021ခုနှစ်နောက်ပိုင်းမှာသာပြည်ပဝယ်လိုအားများလာမှာဖြစ်တယ်လို့သုံးသပ်မှုတွေရှိနေပါတယ်ပြည်တွင်းကစံတွေကိုဝယ်ယူဖို့ကန့်လန့်လာတဲ့နိုင်ငံတစ်တွေကလည်း2021ခုနှစ်ကစပြီးမှာယူဖို့အတွက်စောင့်ရက်နေတယ်လို့မြန်မာနိုင်ငံစံတော်ဘက်ကုန်တယ်များအသင်းမှအထွေထွေတွင်ရင်မူဥအောင်မြင့်ကပြောပါရယ်အာဖရိကဘက်လည်းတွားပါရယ်အခုကတော့ဟိုတွားတဲ့နိုင်ငံတွေတော့ပိုများတာနောက်ဥရောပဘက်လည်းတွားရယ်အာရှဘက်ဆိုရင်မလေးတို့ဒီအင်ဒိုတို့ဆိုလည်းဟိုထပ်တွားပါရယ်ဖိလစ်ပိုင်ဆိုလည်းဒါကျွန်တော်တို့ G2G ရောင်းပြီးမှဟို
ဟိုပြတ်သွားတဲ့ဘိုင်းကြီးရှိပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဒီဒီကျွန်တော်တို့အာဆီယံနိုင်ငံတွေမှာဟိုမလေးအင်ဒိုဟိုဖိလစ်ပိုင်တို့ကသူတို့ကဆန်အင်ပို့နိုင်ငံတွေပါပြန်တွင်းတဲ့နိုင်ငံတွေပေါ့အဲ့နိုင်ငံတွေကလည်းပြန်ဝယ်တာရှိပါတယ်ဘာလို့လဲဆိုဒီကိုဗစ်ဖြစ်တဲ့အတွက်စားတော့ကိုအရေးကြီးနေသူတို့ပြန်ဝယ်ရမှာလို့စုရမှာလို့အတွက်ကိုလည်းဒါဆန်နေရတော့ပြန်ဟိုအလားလာကောင်းမယ်လို့ထင်ပါတယ်ပြည်တွင်းမှာကိုဗစ် -19 ရောဂါစတင်ဖြစ်ပွားလာခြင်းကစပြီးပြည်တွင်းစားသုံးမှုဖူလုံမှုအတွက်တိဝက်စံတင်ပို့မှုကို2019-2020ဘဏ္ဍာနှစ်အတွင်း 1.5 တန်းခန့်သာတင်ပို့ရန်အစိုးရကထုတ်ပြန်ကြေညာထားတယ်လို့သိရပါတယ်ခင်ဗျာကျွန်တော်ရက်ကူကူပါ COVID-19 ကာကွယ်ထိန်းချုပ်ရေးအတွက်မကွေးတိုင်းမှာရခိုင်စီစဉ်ထားတဲ့မဲယုံထက်38ယုံထပ်တိုးထားတယ်လို့သိရပါတယ်သတင်းပြည့်စုံကိုဆက်လက်တင်ဆက်ပေးပါမယ်COVID-19 ကာကွယ်ထိန်းချုပ်ရေးအတွက်မကွေးတိုင်းမှာရခိုင်စီစဉ်ထားတဲ့မဲယုံ38ယုံထက်ထပ်တိုးထားတယ်လို့မကွေးတိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ကွဲယုံကသိရပါဗျ။ COVID-19 ကာကွယ်ထိန်းချုပ်ရေးအတွက်ကျန်းမာရေးဝန်ကြီးဌာနကညွှန်ကြားချက်တွေနဲ့အညီမဲပေးနိုင်မှုမဲယုံတွေထပ်မံတိုးလိုက်တာပါ။ရခိုင်ကမဲယုံပေါင်း 4,513 ယုံစီစဉ်ထားရမှ COVID-19 ကြောင့်မဲယုံတွေကျန်းမာရေးနဲ့အညီဆောင်ရွက်နိုင်မှုမဲယုံ38ယုံတိုးလိုက်တဲ့အတွက်စုစုပေါင်းမဲယုံ 4,548 ယုံရှိတယ်လို့မကွေးတိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ကွဲဥက္ကဋ္ဌဦးခင်မောင်မြင့်ကပြောပါတယ်။ရက်စတဲ့ရေးကြီးတွေက35,325ရှိပါတယ်။ဒီကတည်းကတဲ့အချိန်မှာရက်စတဲ့ရေးကြီးက39,956ရှိပါတယ်။ပေါင်းဖို့အောင်ရှာတယ်။35,000ရောက်กว่าတူတူလားတူတာနတ်မုံတော့နေရတော့တူတာပဲပြောရတယ်ကျန်ရအောင်မဲယုံတွေထပ်မံတိုးလိုက်တဲ့အတွက်မဲယုံတွေမှာလိုအပ်မဲ့မီးမရှိတဲ့မဲယုံတွေမီးရရှိရေးဆောင်ရွက်ထားတဲ့အပြင်ကျန်းမာရေးအသုံးဆောင်ပစ္စည်းတွေဖြစ်တဲ့ Max ဟန်းချက်ပစ္စည်းများထားရှိရန်ဆောင်ရွက်ထားသလိုမဲယုံဝန်ထမ်းတွေကျန်းမာရေးဝန်ထမ်းတွေကိုလည်းစီစဉ်ထားတယ်လို့သိရပါတယ်။မဲပေးတဲ့နေရာမှာပြည်သူတွေ Master ရန်ဟန်းချက်အသုံးပြုရန်နဲ့တယောက်နဲ့တယောက်6ပေကွာနေထိုင်ရေးအတွက်စီစဉ်ဆောင်ရွက်ထားတယ်လို့မကွေးတိုင်းရွေးကောက်ပွဲကော်မရှင်အရာရှိဦးစိုးထွတ်ဦးကပြောပါတယ်။မဲယုံနာကမဲဆန္ဒရှင်ကအမှန်လေရုပ်ပြုံမှာ300-300ရှိတာပေါ့နော်ဟိုဥပဒေပါတိုင်းဆို300-300လို့300ရှိအထီကိုဟိုမဲရုပ်ပြုံထားနိုင်မှန်တယ်ဒါပေမဲ့ဒီခုကိုဗစ်ကဆိုရှယ်ဒစ်စတန်စင်းက6ပေလို့ပြောထားတာပေါ့နော်6ပေပြောထားကြအဲ6ပေกว่าနဲ့မဲပေးရမယ်ဆိုလို့ရှိရင်ဒီမဲပေးရတဲ့စင်နာရီကျင်းမှာကျွန်တော်တို့ကဟိုအားလုံးမဲပေးနိုင်ဖို့ပြောဆိုလို့ရှိရင်အချိန်လုံလောက်နိုင်မရှိဘူးပေါ့နော်အဲ့လိုကြတော့မဲဆန္ဒရှင်များတဲ့မဲရုပ်မဲဆန္ဒရှင်များတဲ့မဲယုံကိုကျွန်တော်တို့ကခွဲထုတ်လိုက်တော့အဲဒီလို38ယုံကျွန်တော်တို့တို့တာပါတော့။ COVID-19 ကြောင့်မဲယုံတွေထပ်တိုးတဲ့အတွက်မဲယုံအဆောက်အုံအဆင်မပြေတဲ့နေရာတွေမှာယာယီရွက်ဖြင့်တဲ့အဆောက်အဦတွေစီစဉ်ထားတယ်လို့သိရပါတယ်ရှင်။မန္တလေးမြို့ပေါ်ကဈေးတွေမှာမနက်6နာရီကနေနေ့လယ်12နာရီအထိသာရောင်းချခွင့်ပြုမယ်လို့သိရပါတယ်။သတင်းပြည့်စုံကိုဆက်လက်တင်ဆက်ပေးပါမယ်။မန္တလေးမြို့ပေါ်ကဈေးတွေမှာရောင်းချတဲ့ဈေးတွေတဲကစားတောက်ကုန်နဲ့ဆေးပစ္စည်းဆိုင်တွေကိုပဲဆက်လက်ဖွင့်လှစ်ရောင်းချခွင့်ပြုသွားမှာဖြစ်ပြီးကျန်တဲ့ဆိုင်တွေပိတ်သိမ်းထားရမှာဖြစ်ကဈေးရောင်းချိန်ကိုလည်းကန့်သတ်သွားမှာဖြစ်တယ်လို့သိရပါဗျ။အရောင်းဝယ်ပြုလုပ်ချိန်ကိုတော့မနက်6နာရီကနေနေ့လယ်12နာရီအတွင်းပြုလုပ်ရမှာဖြစ်ပါတယ်။ Stay at home သတ်မှတ်ထားတဲ့မြို့သုံးမြို့ကတော့စက်တင်ဘာလ26ရက်နေ့ကတည်းကဈေးရောင်းဝယ်ပြုလုပ်ချိန်သတ်မှတ်ခဲ့တာဖြစ်ပြီးစက်တင်ဘာလ29ရက်နေ့မှာတော့ကျန်တဲ့မြို့နယ်တွေမှာပါသတ်မှတ်ခဲ့တာဖြစ်ပါတယ်။stay at home လို့သတ်မှတ်ထားတဲ့သုံးမျိုးနယ်ကဈေးတွေကိုကျွန်တော်တို့ပထမ26ရက်နေ့မနေ့7နိုင်ကစပြီးတော့ဘယ်လိုသတ်မှတ်လဲဆိုတော့ဈေးဖွင့်ချိန်ကိုမနေ့6နိုင်က12နိုင်ရဲ့အတွင်းမှာဈေးဖွင့်မယ်။နောက်ဈေးရောင်းတဲ့သူတွေကိုနှကောင်းစီနှစ်တခါမျက်နှာအကာဆစ်ကြီးနှစ်တခါလက်အိတ်နဲ့ရောင်းပါမယ်။ဈေးရောင်းသူတွေအနေနဲ့နှကောင်းစီမျက်နှာကနဲ့လက်အိတ်တွေကိုဝတ်ဆင်ထားဖို့နဲ့ဈေးတယ်နဲ့ဈေးဝယ်ထိတွေ့မှုနည်းစေဖို့အတွက်ဆိုင်ရှိတွေမှာကြိုးတာသတ်မှတ်ဖို့ကိုလည်းလှုံ့ဆော်စေတယ်လို့မန္တလေးမြို့တော်စီပင်သားရေးကော်မတီကတာဝန်ရှိသူတဦးကပြောပါရယ်ဒါအပြင်မြို့နယ်ကျော်ပြီးဈေးသွားရမယ့်သူတွေဈေးရောင်းချရမယ့်သူတွေကိုလည်းမန္တလေးမြို့တော်စီပင်သားရေးဈေးများဌာနကဈေးဝယ်ခွင့်ကတ်ပြားတွေကိုလည်းထုတ်ပေးထားတယ်လို့သိရပါရယ်ကုန်စည်လက်ကဈေးကိုသွားပြီးဈေးဝယ်ခွင့်ရဖို့လို့အတွက်ဈေးဝယ်ခွင့်ကတ်ပြားကိုဈေးတွေတိုင်းကိုမြို့တော်စီပင်သားရဲကော်မတီဈေးဌာနကနေပြီးတော့အခုထုတ်ပြီးပြပါပြီအဲ့ဒီဈေးကိုတော့ကျွန်တော်တို့ကကုန်စည်လက်ကားဈေးကို
มันเนี่ยเซตนายีกันยันเซตละตนายีที่พูดไปเมื่อมันเนี่ยลีนายีกันนี่ก็ช่างนายีที่พูดไปมาพี่บาร์ไอ้ลีก้ามาเอามีนู่นเนี่ยมาชิบาร์เลยมันเล็กใหญ่ด้วยมาเอามีตาจันเชียตาจันมาเอามีเชียนาตาจีปีจีตะกงอเมริกาบูรานเนี่ยประเทศจีนมีเนี่ยรีเทก้าประเทศจีนมีเนี่ยการรวยยิ่งจะเนี่ยช่างมีเนี่ยการรู้มันเลี้ยงอยู่รอสิบตาเนี่ยไม่เอ็ดด้วยมาป่าวเองนี่ละบ่มหาอามีเชียตาจันอเมริกาบูรานมีเนี่ยตงกูกูนั่นสักชาวยานี่ก็สัตย์เต็มบีสเตย์แอทโฮมดีทั้งหมดจะมาเนี่ยอักษรวันจีทนาก็ทุบยันท้าวเลยมันเลี้ยงอยู่ว่ามาสิบังลีเซจูสิเลเทสิจูรอไต่ดันจีสิจูปลาซ่ามันจะมาปลาซ่าเชิดนาบงสิเนี่ยนั่นยันนาสิริโกโควิดกูสมุทิงชงนายบุอัตวะใจสุยาพยัญชนะมุ่งเนื้อคุ้มสับเดมาละสัตว์ยานิกะยายไปเต็งท่าบาร์เรชิม